Hello အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ Motivation ဆိုတဲ့ channel နဲ့အားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရဲ့ channel လေးမှာဆိုရင် lesson နဲ့ပတ်သက်တဲ့ဘုသူတွေပြပြနေပြီးတော့မိမိတို့အိမ်မှာနေ့စဉ်သုံးနေတဲ့လက်စစ်ပစ္စည်းတွေကိုပြင်းနှီးစင်နှီးထွင်နှီးတွေကိုကျွန်တော်ပြောပြပေးနေတာဖြစ်ပါတယ်ဗျာဒီနေ့မှာကျတော့ကျွန်တော်ပစ္စည်းလေးတစ်ခုပြင်ပြပေးမယ်အဲ့ကောင်ကဘာလဲဆိုတော့ကျွန်တော်ဒီမှာလက်ထိမီလုံးလို့လည်းခေါ်ကြတယ်ပေါ့နော်လက်ထိမီလုံးလည်းခေါ်ကြတယ်မီပြက်လင်းလို့လည်းခေါ်ကြတယ်ဒါတော့မျိုးစုံတော့ခေါ်ကြတာပေါ့ဗျာအဲ့တော့ဒီမီလုံးလေးကိုကျွန်တော်ပြင်ပြပေးမှဖြစ်ပါတယ်ဗျโอเคစိတ်ဝင်စားမယ်ဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုအဆုံးထိလိုက်ပါဒီဗီဒီယိုလေးကိုမစတင်ခင်မှာကျွန်တော် channel လေးမှာအခုလိုမျိုးစိတ်ဝင်စားတာကောင်းတဲ့ပြင်းနှီးစင်နှီးထွင်နှီးအကြောင်းအရာတွေကိုကျွန်တော်အမြဲတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ရသေးတယ် subscribe လုပ်ထားပြီးတော့ကျွန်တော်ဒီနေ့ဗီဒီယိုအသစ်တွေကိုစောင့်မကြည့်ရှုအားပေးနိုင်ပါတယ်ဗျโอเคအဲ့ဆိုကျွန်တော်ဒီဗီဒီယိုလေးကိုစလိုက်ကြကျွန်တော်ဒီကောင်ကဘာပြဿနာတက်တာလဲဆိုတော့ကျွန်တော်ပြောပြပေးမယ်ဒီကောင်ကဒီမှာအထင်းမှာမီလုံးရှိရပေါ့နော်ဒီမှာသူ့ရဲ့တက်ခဲလေးရှိရဒီတက်ခဲလေးကိုကျွန်တော်ထည့်လိုက်ကြည့်မယ်โอเคเนาะဒါတကောင်ကိုဟိုလက်လည်းမထိရသေးဘူးပေါ့နော်လက်လည်းမထိရသေးဘူးဒီကောင်ကမီးရအော်တိုလင်းနေပြီဒါနှစ်ဖက်လုံးမှာပေါ့နော်တက်ခဲထည့်လို့ရတယ်ဒီဘက်မှာတက်ခဲထည့်ရင်လည်းသူကလင်းနေပေါ့နော်ကျွန်တော်ဘယ်ဘက်မှာတက်ခဲထည့်တဲ့ဒီကောင်ကမီးထလင်းနေပေါ့နော်ကျွန်တော်ကောင်ဟိုလက်လည်းမထိဘူးပလက်လည်းမတက်သေးဘူးနဲ့အဲ့တော့ဒီကောင်ကဒီပြဿနာဖြစ်တယ်ပြီးတော့နောက်ပြဿနာတစ်ခုကကြာတော့ကျွန်တော်တို့ဒီကောင် AC ကျွေးလိုက်တဲ့ခါကျရင်မီးမလင်းဘူးပေါ့နော်ကောင်ကိုကျွန်တော် AC ကျွေးလိုက် AC ကျွေးလိုက်တဲ့ခါကျရင်ဒီကောင်မီးမလင်းဘူးဟာကျွန်တော်ကောင် AC ကျွေးထားတဲ့အချိန်မှာမီးမလင်းဘူးအဲ့တော့တက်ခဲထဲမှတာလည်းမီးလင်းတယ်အဲ့ဒီကောင်တက်ခဲအားနဲ့လင်းတာဖြစ်နေပါတော့တော့ AC နဲ့လင်းတာမဟုတ်ဘူးဒီကောင်ပြန်ဖြုတ်လိုက်မယ်အဲ့ကျွန်တော် AC နဲ့ဒီကောင်ကမီးမလင်းဘူးဖြစ်တာပေါ့နော်အလုံးမလုံးဖြစ်နေတဲ့အဲ့ပြဿနာလေးဖြစ်တယ်အဲ့ဒီကောင်ကိုကျွန်တော်ခိုင်းလို့ပဲဒီကောင်ဘာပြဿနာဖြစ်လဲဆိုတော့ကျွန်တော်တို့တစ်ချက်စစ်ကြည့်လိုက်မယ်โอเคကျွန်တော်ရဲ့ဒီမီလုံးပြင်ဒီဗီဒီယိုတွေရှိတယ်ပေါ့နော်အများကြီးရှိတယ်အဲ့မီလုံးဗီဒီယိုတွေကြည့်ထားတဲ့လူတွေကတော့ကျွန်တော်ဒီဗီဒီယိုလေးပို့ပြီးတော့နားလည်သဘောပေါက်မှာပေါ့နော်တကယ်လို့အဲ့ဒီကျွန်တော်အရင်တင်ထားဖို့ခဲ့တဲ့ LED မီလုံးပြင်ဒီလေးကိုမကြည့်ရသေးဘူးဆိုရင်ကျွန်တော် description မှာဖြစ်ဖြစ်ကျွန်တော် comment မှာဖြစ်ပေါ့နော်အဲ့ဒီဗီဒီယိုရဲ့ link လေးကိုကျွန်တော်ချပေးခဲ့မယ်အဲ့ဒီကျွန်တော်အရင်တင်ထားဖို့ခဲ့တဲ့ဒီလက်စစ်မီလုံးပေါ့နော် LED မီလုံးပြင်ဒီလေးတစ်ချက်လောက်တွားရောက်ကြည့်ရှုလေ့လာအားပေးနိုင်ပါတယ်ဗျโอเคအဲ့ဒီကောင်လေးကိုကျွန်တော်ကြည့်လိုက်မယ်ဆိုရင်သူရဲ့အဆက်အသွယ်လေးပေါ့နော်မီလုံးအဆက်အသွယ်လေးကြည့်မယ်ဆိုရင်ကျွန်တော်ဒီမှာတက်ခဲထည့်ပြလိုက်မယ်ဒီကောင်မှာမီလိုင်းနှစ်လိုင်းရှိတယ်ပေါ့နော်ကျွန်တော်ဒီမှာမီလိုင်းတိုင်းပဲမီလိုင်းနှစ်လိုင်းရှိတယ်ဒီမှာကျိုး၃ကျိုးရှိတယ်ပေါ့အနီးရဲ့အနက်ရဲ့အဖြူရဲ့လားမသိဘူးပေါ့နော်ကြည့်မယ်ဆိုရင်ဒီကောင်လေးတွေကကျွန်တော် AC ပေါ့နော် AC ရရင်လင်းမဲ့မီလုံးလေးတွေဖြစ်တယ်ဒီကောင်က DC နဲ့လင်းတဲ့မီလုံးပေါ့နော်အဲ့ဒီမှာကြာတော့ကျွန်တော်ပြောလို့ပဲအရင်ဒီကောင်ကဖြစ်နိုင်တာတော့မီလုံးလေးမဲနေတွေ့လားဒီမီလုံးလေးမဲနေဆိုတော့ဒီ AC ကကျွန်တော် series ဆက်ထားတာလေဒီ AC မီဒီတွေကောင်လာ series ဆက်ထားတာဒီ DC မီဒီတွေကျတော့ parallel ဆက်ထားတာပေါ့နော်အဲ့တော့ဒီ AC မီဒီတွေကကျတော့ကျွန်တော် series ဆက်ထားတာဖြစ်တဲ့အတွက်ကိုဒီထက်တစ်လုံးကျွန်းသွားတဲ့ခါကျရင်ကျန်တဲ့ AC မီဒီတွေဆက်လင်းမှာမဟုတ်တော့ဘူးပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကိုလည်းကျွန်တော်အရင်တင်ထားမှုခဲ့တဲ့ဗီဒီယိုတွေအားလိုမျိုးပဲဒီကောင် AC ကျွေးပြီးတော့ဇာကနာလေးနဲ့လိုက်ပြီးတော့စမ်းကြည့်တဲ့ခါကျရင်ဘယ်မီလုံးကျွန်းလဲဆိုတော့ကျွန်တော်သိပါလိမ့်မယ်ပေါ့နော်โอเคအားကြောင့်ကျွန်တော်ဒီကောင်လေးကိုဇာကနာနဲ့လိုက်ပြီးတော့စမ်းကြည့်လိုက်မယ်တခဲဖြုတ်ထားပြီးတော့မှကျွန်တော်ဒီကောင်ကို AC ကျွေးလိုက်ပြီး AC ကျွေးလိုက်ပြီးတော့ကျွန်တော်ဒီကောင်ဇာကနာနဲ့လိုက်ထောက်မယ်ပေါ့နော်အဲ့ဒီမှာကျွန်တော်ဇာကနာနဲ့လိုက်ထောက်ရင်တော့တစ်ချက်တော့သတိထားပါတော့ကျွန်တော်ဓာတ်တော့တေးနိုင်လောက်တက်ထီတော့ဓာတ်တော့မလိုက်ဘူးเนาะဒါပေမဲ့လက်ကိုကျင်သွားလောက်ထီတော့ဒီကောင်ကဓာတ်လိုက်နိုင်တယ်ဆိုတော့တစ်ချက်တော့သတိထားပြပါဗျကျွန်တော်ခြေထောက်မှာဖက်နှက်စီထားမယ်ပေါ့နော် ground မကျနေအောင်တစ်ချက်လုပ်ပြီးဒီကောင်ဆန်းမယ်ဒီကောင်လိုက်ဆန်းကြည့်မယ်တလုံးကျော်ပေါ့နော်သူက AC medium တလုံးကျော်ဆိုတော့ဒီကောင်ကိုကျွန်တော်မှန်းပြီးတော့ထင်းတဲ့ဟာလေးလိုက်ထောက်ကြည့်မှာပေါ့နော်နည်းနည်းလေးပို့ပြီးတော့မဲနေတဲ့အလုံးလေးတွေကျွန်တော်လိုက်ပြီးတော့ထောက်ကြည့်လိုက်မယ်ဒီကောင်လေးဆိုရမ်းမဲနေတယ်မဟုတ်သေးဘူးဒီကောင်လည်းမဟုတ်သေးဘူးဒီကောင်လည်းမဟုတ်သေးဘူးဒီကောင်လည်းမဟုတ်သေးဘူးတော့ဒီအလဲမှာလဲတွေ့တာဒီအလဲမှာလဲသူကတလုံးကျော်လေးဒီကောင်လေး AC မီဒီတွေဖြစ်တယ်အော်ဒီမှာဒီကောင်လေးကျွန်းဒီကောင်လေးဒီမှာလေဒီကောင်လေးလန်နေတာပဲโอเคကျွန်တော်လည်းအခုမှတွေ့လိုက်တယ်ဒီကောင်လေးကကျွန်းနေတာပဲဒီကောင်လေးကျွန်းနေတာပဲကျွန်တော်တွေ့တယ်နော်အဲ့ကောင်လေးကျွန်တော်ဒီမှာဒီလူမျိုးကိုညှက်လေးနဲ့ထောက်လိုက်တဲ့အခါကျရင်ဒီကောင်ကပြန်ပြီးတော့လင်းလာတယ်တွေ့လားโอเคအဲ့ဒါဆိုရင်ကျွန်တော်ခါတိုင်းရင် LED မီလုံးပြင်နေမှလိုမျိုးပဲဒီကောင်လေးကျွန်တော်ကဖြုတ်ပြီးတော့ခဲဆော်လိုက်တဲ့အခါကျရင်ပြန်ပြီးတော့လင်းသွားမှာဖြစ်ပါတယ်ဗျအဲ့ဒါဆိုရင်ကျွန်တော်ဒီမီလုံးအပြက်လေးရှာတွေ့ပါပြီဆိုတော့ဒီကောင် AC ဖြုတ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာမီလုံးအပြက်လေးပေါ့နော်ဒီမီလုံးအပြက်လေးကိုကျွန်တော်ဒီမှာဝက်ဦးလဲလေးနဲ့ပဲဒီ
ဒီမီလုံးအပြက်လေးကိုဒီလိုခွာလိုက်မယ်โอเคเนาะဒီမှာသူ့ရဲ့တန်စာလေးနှစ်ဆထွက်လာပြီလားအဲ့တန်စာလေးနှစ်ဆကိုကျွန်တော်ခဲနဲ့ပူးပေးလိုက်ပါဘောเนาะဒီနှစ်ဆကိုခဲနဲ့ပူးပေးလိုက်တဲ့အခါကျရင်ဒီမီလုံးကိုပြန်ပြီးအသုံးပြုလို့ရမှာဖြစ်ပါတယ်ဘောเนาะโอเคအဲ့တော့ပထမဖြစ်တဲ့ error တော့သိပါပြီဒီကောင်အရင်ခဲဆော့လိုက်မယ်ပြီးကြရင်ဒုတိယဖြစ်တဲ့ error ပချင်နေကိုကျွန်တော်တစ်ချက်လောက်စောင့်ကြည့်မယ်တလုံးလုံးကိုကောင်းမွန်ခဲဆွဲသွားပြီပေါ့နော်ကျွန်တော်ခုနပြတဲ့အငုပ်လေးနှစ်ခုလုံးဒီကောင် series ဆက်လိုက်လို့ဖြစ်သွားတာပေါ့နော်โอเคဒါဆိုရင်ကျွန်တော်ဒီကောင် AC တက်ပြီးတော့ဆင်ကြည့်လိုက်မယ်โอเคလင်းသွားပြီเนาะโอเคဒါဆိုရင်ကျွန်တော်အရင်တော့ AC နဲ့မလင်းတဲ့ကောင်အခု AC နဲ့လင်းသွားပြီပေါ့နော်โอเคဟုတ်ပြီအဲ့တော့သူကဒီမှာပေါ့နော်သူကောင်က AC တက်ထားတဲ့အချိန်မှာသူကဒီတက်ခဲကိုဒီမှာတက်လိုက်တဲ့အခါကျရင်သူကဒီမှာ DC voltage တစ်ခုထွက်နေမယ်ပေါ့နော် DC voltage တစ်ခုထွက်ပြီးတော့ဒီတက်ခဲကိုအားသွင်းနေပြီပေါ့နော်အဲ့တော့ဒီကောင် DC voltage ထွက်လာဆိုတော့ကျွန်တော်မီတာလေးတိုင်းကြည့်ပေးမယ်အဲ့တော့ဒီမှာမီတာကိုကျွန်တော်ကဒီမှာ200မှာထားရတယ်ပေါ့ DC 200မှာထားပြီးတိုင်းလိုက်မယ် spring ရှိတဲ့ဘက်ကအနုပ်ဒီဘက်ကရှိတဲ့ကောင်ကအပေါင်းပေါ့နော်အဲ့တော့ကျွန်တော်မီတာလေးချက်ကြည့်ထားမယ်3.9 volt ထွက်တယ်3.9 volt ထွက်တယ်ဆိုတော့ DC တကယ်ထွက်တာပေါ့နော်ဒီကောင်3.7 တကယ်ကို3.9 volt 4 volt နီးပါးလောက်ရှိတယ်ဆိုတော့ okay တယ်ဒီကောင် DC ထွက်တယ်ဆိုတော့သူရဲ့ DC ထွက်တဲ့ circuit ကမပြတ်သေးဘူးဗျာအဲ့တော့အသုံးပြုလို့ရသေးတယ်ဟုတ်ပြီအဲ့တော့ကျွန်တော်တကယ်ထည့်ပြီးတစ်ချက်လောက်စမ်းကြည့်လိုက်မယ်ကောင်ပြန်ဖြုတ်လိုက်မယ်ပြန်ဖြုတ်လိုက်မယ်တကယ်စမ်းထည့်ကြည့်လိုက်မယ်နော် okay ဗျတကယ်ထည့်တော့လေဒီကောင်ကလင်းနေတော့မယ်နော်ဒီကောင်မှာအဆက်အသွယ်မရှိဘဲနဲ့ဒီကောင်ကတော့လင်းနေတော့မယ်ပေါ့တကယ်ထည့်ထားလိုက်ရင်ဒီကောင်ကတော့လင်းနေတော့ပေါ့နော်ဒါသူ့ရဲ့ဒုတိယပြဿနာတစ်ခုဖြစ်တာအဲ့တော့ကျွန်တော်ဒီကောင်ကို AC ပေးကြည့်လိုက်မယ် AC ပေးကြည့်လိုက်တော့အကုန်လင်းနေပေါ့နော်ကျွန်တော်ဒါမဲ့မီးပြတ်သွားတဲ့အခါမှာじゃလင်းမယ်မီးလာနေလင်းမယ်အဲ့တော့သူကဒီကောင်ကမီးလာလဲလင်းမယ်မီးပြတ်လဲလင်းမယ်ပုံစံဖြစ်သွားတာပေါ့နော်ကျွန်တော်တို့ဘယ်လိုပြောပြရမလဲတနေ့လုံးမီးလင်းနေမယ်ပြဿနာရှိတာပေါ့နော်ကျွန်တော်ခလုတ်ပိတ်ထားလဲဒီကောင်ကမီးကစက်တိုက်လင်းနေမယ်ပုံစံရှိရအဲ့တော့သူဘက်ထရီသွားဖြုတ်လိုက်မှဒါလေဒီကောင်ကမီးပိတ်သွားမယ်အခြေအနေရှိတယ်ပေါ့နော်ကောင်ကကျွန်တော်တို့သူ့ရဲ့ IC အထဲမှာရှိတဲ့အဖြတ်တောက်လုပ်ပြီးတဲ့ IC ပေါ့နော်အဖြတ်တောက်လုပ်ပြီးတဲ့ IC လေးကကျွန်တော်ကြောင်သွားပြီးတော့ပြတ်သွားပုံတော့ရတယ်ပေါ့နော်ဒီကောင်အသုံးပြုတာလဲတော်တော်ကြာပြီလေဒီမှာလည်းကြီးကြီးပါပေးနေပြီဆိုတော့လေကြီးပါလေဂျိုးလေးပါအောင်တက်နေဆိုဒီကောင်အသုံးပြုရလဲနည်းနည်းကြာသွားလောက်ပြီပေါ့နော်အဲ့တော့သူ့ရဲ့ဒီအထက်ကအတွင်းပိုင်း IC တွေတစ်ချက်ကျွန်တော်ဖြုတ်ပြီးတော့ကလစ်လိုက်ကြည့်မယ်โอเคဒါကတော့သူ့ရဲ့အတွင်းပိုင်းပေါ့နော်အတွင်းပိုင်း circuit ကိုကျွန်တော်ဖြုတ်လိုက်တာဒီထဲမှာသူ circuit တွေရှိမှာပေါ့နော်ဒီမှာသူ့ရဲ့ battery ကြိုးလေးတွေကျွန်တော်အရှင်းဖြုတ်လိုက်မယ်โอเคဗျဒီမှာကျွန်တော်သူ့ရဲ့ circuit ကိုမြင်ရမလားတော့မသိဘူးပေါ့နော် circuit ကိုဒီမှာဆိုရင်သူ့ရဲ့ circuit ကိုတွေ့ရပြီပေါ့နော်ဒီမှာမြင်တဲ့အတိုင်းပဲဒီမှာကကျွန်တော် battery ကြိုးတက်မဲ့ငုံရှိမယ်ဒီမှာ LED ကိုသွားမဲ့ကြိုးပေါ့နော်ဒီကောင်လိုက်ကြည့်လိုက်မယ် IC လေးတွေကတော့ လောင်နေတဲ့ပုံစံတော့မတွေ့ဘူးပေါ့နော်ကျွန်တော်ဒီမှာဆိုရင်ဒါ bridge rectifier ပေါ့နော် BR ဆိုပြီးရေးထား bridge rectifier ရှိမယ်ပြီးတော့ကျွန်တော်ဒီမှာ diode လေးရှိမှာနော်ဒီကောင်လေး diode လေးလည်းလောင်နေတာမျိုးကျွန်တော်မတွေ့ရအောင်ကျွန်တော်ဒီမှာပေါ့နော်ဒီမှာ D ဆိုတာ D လို့ရေးထားတဲ့ဟာလေးရဲ့ diode လေးပေါ့နော် diode လေးလောင်နေတာလည်းမတွေ့ရဘူးဒီမှာ resistor လေးလောင်နေတာလည်းကျွန်တော်မတွေ့ရဘူးပေါ့နော်အဲ့တော့ကျွန်တော်ထင်တာကတော့ဒီ IC လေးတွေပြတ်သွားပြီလို့ကျွန်တော်ထင်တယ်ပေါ့နော်ဒီမှာဒီ IC လေးတွေဒီမှာ bridge rectifier ပါမယ်ဒီမှာ IC လေးတွေပါမယ်နော်ဒီမှာချက်တော့ကင်းချိန်များလို့ပုံစံလေးနဲ့ဒီမှာ IC လေးပါမယ်ဒီမှာလည်း IC လေးတစ်လုံးပါသေးတယ် okay เนาะကျွန်တော်ဒီ IC လေးတွေကကြတော့ကျွန်တော်နံပါတ်တောင်မမြင်ရဘူးဒီ IC လေးတွေကကြတော့ကျွန်တော်အလွယ်တကူဝယ်လဲလို့တော့မရဘူးပေါ့ဗျာ
Okay ကျွန်တော်ဒီမှာဒီကောင်ကိုပြန်ပြီးတော့လုံးလိုက်ပြီးပါเนาะပြန်ပိတ်လိုက်ပြီးသွားပြီကျွန်တော် channel ထုံးစံအတိုင်းပေါ့เนาะကျွန်တော်ကလူတိုင်းအလွယ်တကူပြင်လို့ဆင်လို့ရမယ်နီလန်းတွေပြပြဖြစ်တဲ့အတွက်ကိုသူရဲ့အထဲမှာရှိတဲ့ ICD ကလွယ်လွယ်ကူလဲလို့မရဖြစ်တဲ့အတွက်ကိုကျွန်တော်ဒီ IC လဲနည်းဘာနေကျွန်တော်မပြောပြတော့ဘူးဟုတ်ပြီเนาะကျွန်တော်မှလည်းဒီ IC အပိုမရှိဘူးပေါ့เนาะကျွန်တော်ပြီးတော့လူတိုင်းကလည်းဒီ IC လဲတာကိုလွယ်လွယ်ကူလုပ်လို့မရဘူးပေါ့နိ Okay အဲ့တော့ဒီကောင်ကအသုံးပြုလို့ရတယ်ဘယ်လိုအသုံးပြုမလဲဆိုတော့ကျွန်တော်ဒီမှာလုပ်ပေးမယ်ပေါ့เนาะဒီလိုမီလုံးအပြက်တွေရှိရဆိုရင်ကျွန်တော်အခုလိုမျိုးပြောပြတယ်လို့ပေါ့နော်ဒီကောင်ကို AC မီလုံးဘယ်နာပြက်နေလဲဆိုတော့ရှာမယ်ပြီးတော့ခဲဆော်လိုက်မယ်ခဲဆော်ပြီးတော့ကျွန်တော်အဆက်လက်ပြီးတော့ပစ်ချကြမလို့ပဲအသုံးပြုလို့ရတာပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်ဒီမှာတက်ခဲထည့်လိုက်ပါတော့တက်ခဲထည့်လိုက်မယ်တက်ခဲနှလုံးထည့်ရင်တော့ပို့ပြီးတော့လင်းအားကောင်းမှာတာပေါ့နော်โอเคတက်ခဲထည့်လိုက်တယ်အဲ့တော့ကျွန်တော်ဒီကောင်ကိုတက်ခဲထည့်ပြီးတော့ကျွန်တော်ဒီမှာ AC မှာသွားပြီးတော့တက်ပြီးညဖက်ကြရင်ကျွန်တော်ထွန်းထားလိုက်ပေါ့နော်ညဖက်ကျွန်တော်ညဖက်ချရင်ဒီကောင် AC တက်ပြီးထွန်းထားလိုက်မယ်ပြီးတော့မီးပြတ်သွားတဲ့အချိန်မှာလည်းဒီကောင်ကသူ့ဟာသူ auto လင်းနေပဲပေါ့နော်မီးပြတ်သွားတဲ့အချိန်တွေမှာလည်းဒါဆိုရင်သူရဲ့20%လား30%လားပေါ့နော်အဲ့လောက်ပမာဏအောင်သူကလင်းအားလေးပေးနေလိမ့်မယ်အဲ့တော့ကျွန်တော်တို့မီးမှောင်သွားမှကြောက်မှမကြောက်ရဘူးပေါ့ဗျာโอเคအဲ့တော့အဲ့လိုမျိုးဖြစ်နေမယ်အဲ့တော့ကျွန်တော်ကဘာပြဿနာရှိလဲဆိုတော့ကျွန်တော်ဒီကောင်းကိုအတုံးမပြုတ်တော့ဆိုရင်တခဲတော့ဖြုတ်ထားပေးဖို့လိုတာပေါ့ဗျာတခဲမဖြုတ်ဘူးဆိုရင်ဒီကောင်တညာလုံးလင်းနေလိမ့်မယ်ဒီကောင်တခဲဖြုတ်ပြီးတော့သုံးမယ်နည်းနည်းတော့အလုပ်တော့ရှုပ်သွားတာပေါ့ဗျာဒါပေမဲ့လည်းဒီကောင်ပြစ်ချမှထက်ဆိုင်ရင်တော့လဲကျွန်တော်တို့ကိုယ်တိုင်အလုပ်ရှုပ်ပြီးတော့ခံပြီးအသုံးပြုလိုက်တာတော့ပို့ပြီးတော့တန်တာပေါ့ဗျာဒီကောင်အသုံးမလို့တော့ဆိုရင်ကျွန်တော်တခဲကိုဖြုတ်ထားလိုက်မယ်နှလုံးစလုံးထည့်ထားရင်နှလုံးလုံးဖြုတ်ပေါ့ဗျာတစ်လုံးထည့်ထားရင်တော့တစ်လုံးပဲဖြုတ်လိုက်ရင်ဒီကောင်ရပြီပေါ့နော်အဲ့လိုနီလန်နဲ့ကျွန်တော်ဒီအာသွင်းမီလုံးတွေကိုကျွန်တော်တို့ပြစ်ချကြမလို့ပဲနဲ့ကျွန်တော်ပြန်ပြီးတော့ပြန်လဲအသုံးပြုလို့ရမှာဖြစ်ပါတယ်ဗျကျွန်တော်ဒီဗီဒီယိုလေးကဘာမှလက်ခက်ခဲထူးထူးဆန်းဆန်းမဟုတ်ဘူးဆိုတော့ကျွန်တော်အကြိုင်မလုပ်တော့ဘူးဒီချိန်ဒီလောက်မှာပဲကျွန်တော်ရပ်နာလိုက်မယ်ပေါ့နော်โอเคကျွန်တော်ဒီနေ့ဗီဒီယိုလေးကိုချူအားပေးလို့အားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျာကျွန်တော်ဒီဗီဒီယိုလေးကိုလည်းအားလုံးလည်းကျေးဇူးနဲ့သဘောကျမယ်လို့ကျွန်တော်မျှော်လင့်ပါတယ်ဗျအခုလိုကာလမှာကျွန်တော်ရဲ့ပရိသတ်အားလုံးလည်းကိုဗစ်ဗီကနေမှာကင်းဝေးပြီးတော့စိတ်ချမ်းသာကိုကျန်းမာကြပါစေလို့ကျွန်တော်ကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျကျွန်တော်ရဲ့ channel လေးမှာလည်းအခုလိုမျိုးစိတ်ဝင်စားကောင်းတဲ့ဗီဒီယိုအသစ်တွေကိုအမြဲတမ်းတင်ဆက်ပေးနေမှာဖြစ်လို့ subscribe နှိပ်ခဲ့ပြီးတော့ကျွန်တော်တင်နေမြဗီဒီယိုတွေကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါတယ်ဗျ။ Okay အဲ့ဒါဆိုရင်ကျွန်တော်တို့နောက်လာမယ့်စိတ်ဝင်စားကောင်းတဲ့ဗီဒီယိုအသစ်တွေမှာအားလုံးနဲ့နောက်တစ်ခါပြန်လည်ဆုံတွေ့ပါမယ်ဗျ။အားလုံး bye bye